ရိကိန်းအဆင့်လေးရှိတဲ့အပူပိုင်းမုန်တိုင်းဟာဗေးအမေရိကန်ပြည်ထောင်စုရဲ့တက်ဆက်ပြည်နယ်ကိုဝင်ရောက်တိုက်ခတ်ခဲ့ပြီးတဲ့နောက်စနေနေ့မှာအရှေ့မြောက်ဘက်ကိုဆက်လက်ရွေးရှားသွားပြီးနောက်လာမယ့်နှစ်ရက်အတွင်းတဖြည်းဖြည်းအရှိန်ရော့ကျသွားဖို့ရှိတယ်လို့မုန်တိုင်းသတိပေးဌာနကကြေညာထားပါတယ်။ဖီမာလို့ခေါ်တဲ့ဖက်ဒရယ်အရေးပေါ်စီမံခန့်ခွဲရေးအေဂျင်စီကကယ်ဆယ်ရေးလုပ်ငန်းတွေကိုဒန်တန်မြို့မှာရှိတဲ့ဒေတာရင်းညှိနှိုင်းဆောင်ရွက်ရေးဗဟိုဌာနကနေစီစဉ်ဆောင်ရွက်နေပါတယ်မုန်တိုင်းတွင်းမှာထိခိုက်ပျောက်ဆုံးသူတွေကိုကူညီဖို့ဖက်ဒရယ်အစိုးရရဲ့ရှာဖွေရေးနဲ့ကယ်ဆယ်ရေးအဖွဲ့တွေကိုလွှတ်ထားပါတယ်လီဒါထောင်နဲ့ချီတဲ့ရေတွေဆောင်နေတဲ့အိယာရီအားလုံးကိုအစင်းသင့်လုပ်ပေးထားပါတယ်ပြည်နယ်အစိုးရကတောင်းတာနဲ့ပေးဖို့အသင့်ပါပဲမုန်တိုင်းကတက်ဆက်ပြည်နယ်ကုန်းတွင်းပိုင်းကိုဆက်လက်ရွေးရှားနေပြီးဇက်တိုင်မိုးသေးသံရွာဖို့ရှိတဲ့အတွက်ရေအမြင့်လက်မ40လောက်အထိထက်တက်မယ်လို့ခန့်မှန်းထားပါတယ်. We have several thousands of liters of water already pre-positioned down. ကျွန်တော်တို့ကယ်ဆယ်ရေးသမားတွေကိုတန်တန်ကိုပို့ထားပြီးအချိန်လေးကောင်းတာနဲ့သူတို့ကိုမြေပြင်ပေါ်လွှတ်ပြီးတော့ကယ်ဆယ်ရေးစတင်မှာပါ. American အမျိုးသား Hurricane Center ရဲ့ကြေညာချက်အရစနေနေ့ညနေမှာမုန်တိုင်းရဲ့လေတိုင်နှုန်းတစ်နာရီကိုမိုင်60အထိရောကျသွားခဲ့ပြီလို့ဆိုပါတယ်။တောက်ကြနေကတက်ဆက်ပြည်နယ်ကမ်းရိုးတန်းကိုဝင်တိုက်ခတ်ခဲ့တဲ့ဒီမုန်တိုင်းဟာဆယ်စုနှစ်တခုကျော်ကာလအတွင်းအမေရိကန်ကိုဝင်တဲ့မုန်တိုင်းတွေထဲမှာအင်အားအကြီးဆုံးဖြစ်ပါတယ်။ဒီမုန်တိုင်းအတွက်လက်ရှိအနည်းဆုံးလူ2ယောက်သေဆုံးပြီး14ယောက်အထိထိခိုက်ဒဏ်ရာရထားပါတယ်။